La Ávila. Okay. Chi è l'ultima madre? Chi è l'ultima madre? Chi è l'ultima madre? Ah. Sono... Yeah. Sono da Liva. Sono Gesù sin Liva. No? Da Daimon Nuri ya phi ye se ku ta mu atwat ko. Prathama u song chan lo wa ho bo no. Se yon sat dab bi so kare ya phi ye 40 ne ta tei. Okay. Se ho sin yin pe twin ya ma bo. So ro a ra ho Daimon Nuri ya 30 ti ti phi yu da.ကျမကြီးထောက်ပံ့မှုဖြစ်ကူညီပေးတဲ့အတွက်တကယ်ကိုကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အားလုံးကျမပါစေချမ်းသာပါစေအာကျွန်တော်ကအခုဒါပေါ့နော်အဲချားလိုက်တွေတော့လွင့်မှုတယ်ဒါပေမဲ့ Diamond Nori ကဒါကျွန်တော်တို့စိန်လိုက်ထဲမှာပထမဦးဆုံးပဲပေါ့အဲပြီးတော့ကျွန်တော်တို့ကြောင်ညာရိုက်ကူးရေးမှာလည်းစိန်ရွှေရနာနဲ့ပတ်သက်တဲ့ Diamond Nori ရဲ့ပထမဦးဆုံးကျွန်တော်တို့ကန်လန်းတာလို့ပြောလို့ရပါတယ်အဲ့တော့ရန်ဝမ်းတာပါတယ်ပျော်လဲပျော်ရပါတယ်အဲနောက်တစ်ခုအတိပေးချင်တာကျွန်တော်အခုဒီလာမယ့်9ရက်နေပေါ့နော်9ရက်နေဆိုရင်အဖေကြီးမိုးဒီကနှလုံးခွဲစိမ့်မှုပြုလောက်အောင်ပါဆိုတော့အဲအဲ့အတွက်လဲဒါအဖေကြီးကဒီနေ့တိတ်နေမကောင်းပါဆိုလို့မလိုက်ရင်လည်းမလိုက်နဲ့လို့စိန်ဆိုင်ရလဲကျွန်တော်တို့ပြောတယ်အဲ့တူလည်းနားလို့ပြောတယ်ဒါပေမဲ့မဟုတ်ဘူးသူအလုပ်လုပ်မယ်ရတယ် AC ပြည်သက်နေတယ်လို့စကားတွေပါပြောချင်တယ်ဆိုပြီးတော့ကျွန်တော်လာဒါအခုဒီလိုက်ကိုလာခဲ့တာဗောနော်လိုက်မှာလဲအခုဒါထင်မှတ်မထားတာတော့ကျွန်တော်တို့ Diamond Nori ကနေပြီးတော့ Fei Mori ရဲ့ဈေးကူတာမှုခံယူဖို့အတွက်ဗောနော် Fei ရဲ့300ဝန်းကျင်လောက်ကုန်မှာဆိုတော့အခုလို့ဆိုတာ300 Fei ကိုကတော့ပေးတယ်အဲ့တော့လဲ Diamond Nori မိသားစုကိုကျွန်တော်ဒီနေ့ကနေကျေးဇူးများကြီးတင်ပါတယ်ခင်ဗျာအဲကျွန်တော်တို့အခုဈေးကန်းသွားတော့ကျွန်တော်လိုက်မသွားခဲ့ရဘူးပေါ့နော်ဈေးုံတက်ရတော့မယ်ဆိုတော့ကျွန်တော်တို့ကိုယ်တိုင်ပဲလိုက်ပြီးတော့ဒါအဆဆရရပေါ့ကူညီပေးမယ်တနိုင်ဆုံးတော့ဟိုဖေးယူပြည်သက်တွေကိုလည်းအခုဒါအတိပေးတာပေါ့သူအသက်ကအရွယ်အသက်အရွယ်ရလာပြီဆိုတော့သူမှလည်းဟိုသူအလုံးလုံးနေရရင်တော့အမြဲပျော်ပျော်ရွှင်ရွှင်အလုံးလေးအဲ့လိုနည်းနည်းရနားလိုက်ပြီဆိုဖေးကြီးကအလုံးနားတဲ့အပေါ်မှာမူလို့သူနည်းနည်းပေါ့မနေတတ်တာပေါ့နောက်တစ်ခုကအဲ့တက်ရွယ်လေရလာပြီနည်းနည်းထိုင်လိုက်ပြီဆိုတော့သူတောင်တွင်းမြောက်တွင်းအဲ့လိုဆိုယောဂအခြေအနေကဘယ်နဲ့ပိုဆိုးရလို့ကျွန်တော်ထင်ပါတယ်အခုလဲအဲပရိသတ်တွေရဲ့မေတ္တာတရားနဲ့တော့ဖေကြီးပြန်ပြီးတော့ဒီထက်ပိုကြီးကျန်းကျန်းမှမြင်အောင်ပါပါလာပြီလာโอเคကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဟာကျွန်တော်ရပ်ကျွန်တော်သားလေးပါကျွန်တော်ကျေးဇူးရှင်လေးပါနော်ဒါကဒိုင်းမွန်နူရီကဖေကြီးရဲ့ဈေးကူတာမှုအတွက်ကိုပထမဦးဆုံးကျွန်တော်တို့ကဟိုပေါ့နော်ဆေးုံစတက်ပြီဆိုကြတဲ့ဖေးကြီးက40နဲ့တသိန်းဟုတ်ကဲ့ဆေးဟိုစင်ရင်ပေးသွင်းရမှာပေါ့ဆိုတော့အဲ့ဒါကိုဒိုင်းမွန်တို့ကသိန်း20တိတိဖေးကြီးကိုဒါကျမကြီးထောက်ပံ့မှုဖြစ်ကူညီပေးတဲ့အတွက်တကယ်ကိုကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အားလုံးကျမပါစေချမ်းသာပါစေနိုင်ငံကင်းပါစေပြည့်ရှင်းကြပါစေကတိသူမကျော်နိုင်နေကြနိုင်နိုင်ကြပါစေနော်အကုန်လုံးစုဆောင်းမြတ်တာပို့ပါတယ်ပေးသက်ကိုလည်းအားနာလှပါပြီကိုကျမကြီးကိုထောက်ပံ့ကြတာနော်ဟုတ်ကဲ့အခုဒါထောက်ပံ့မှုလည်းအခုစပတောင်းမမျောလင့်ပါဘူးမမျောလင့်ပါဘူးမျောလင့်မထားပါဘူးတခုပဲမျောလင့်နေကျွန်တော်ဝိုင်းပြီးပဲစုတောင်းပေးကြပါကျမပါဒီချမ်းသာပါစေကျွန်တော်ပြောတဲ့လူတွေအသက်ရှင်ရှင်နေပေးပါအောင်နေပေးပါအောင်ပြောတာကျွန်တော်အသက်ရှင်ရှင်နေချင်တာအဲ့တော့အဲ့လွန်ဒေးတိုင်းအောင်လဲဝိုင်းပြီးကျမပါပါစေအခုကိုဗစ်ဒုတိယလိုက်တော့လဲနေတိုင်းရဟန်းပုဂ္ဂိုလ်လူပုဂ္ဂိုလ်အရိယပုဂ္ဂိုလ်များတိစားခြင်းဆရာကြီးဆရာလေးအကုန်လုံးဝိုင်းပြီးတော့လူပုဂ္ဂိုလ်တွေရောဝိုင်းမေတ္တာပို့ပေးလို့ဒီကတ်ကြီးကိုကြော်တက်လာခဲ့နိုင်တယ်လို့ပဲအောင်းမိပါတယ်အခုလည်းပဲမမျောလင့်မဲနဲ့မထင်မှဘူးမောမောနေပါဘူးတော့မသိဘူးဆိုပြီးဟိုသွားစမ်းတိုင်နေတွေ့တော့မှလုံးတွေ့ကြောချင်းနေတယ်အဲတော့ဘယ်နှချောင်းချင်းမှလည်းမသိဘူးအိမ်ကရဲ့နေကြမှာဆေးဦးတက်ပြီးတော့ကျွန်တော်တို့ဟိုတွေ့ကြောတက်မှာရိုက်မယ်လူအိုက်ရင်ပေါ့လေကိုစိမ့်မယ်ပေါ့လေဟုတ်ကဲ့တကယ်လို့စန့်ထဲုံနဲ့ပြီးမယ်ဆိုလေစန့်ထဲမယ်အဲ့လိုပေါ့လေအဲ့တော့ဟိုကုသကျွန်တော်ရှာရီဥတင်ဆွေလက်ကအမြဲတမ်းအခါကြီးဝင်မယူဘဲနဲ့ဆေးကုပေးပါတယ်ကျွန်တော်ရဲ့ကျွန်တော်တို့ပြန်မှာလေးဟုတ်လားအလုပ်ကဲမယူချိုးတဲ့ဘန်တိလို့နောက်တစ်ခါကျွန်တော်တို့ဟိုကုပေးမယ်ဦးကျော်ထူးလင်းဆိုရဲကျွန်တော်တို့နှလုံးသူ့ဆောင်ကြီးကလည်းတော်တော်မေတ္တာထားစီစားထားပြီးကုပေးပါမယ်ဟုတ်ကဲ့ကဆိုင်ဦးတင်ဆိုလက်ကသူ့ရှိကိုပို့ပေးတာသူ့ရှိကိုသွားပါအဲ့ဒါဒီလိုကုသမှုခံယူပါဆိုလို့ကျွန်တော်အခုသွားပြီးခု9ရက်နေ့မှာဆေးုံတက်မှာဖြစ်ပါတယ်အဲ9ရက်နေ့ဆေးုံတက်မယ်ဆိုတော့ဒီနေ့ဒါ live ကိုပေါ့ကျွန်တော်တို့ Diamond Nori ကလည်း
อ่ากูมุ้งแต่เดียวแต่ช่วยล้วนพี่อยู่นะพี่อ่ะพี่ยาเลยไอ้ลูกจางแกเองเลยสิแกก็มองมึงจริงใช่ป่ะไอ้ลูกตีไอ้ลูกจางพี่จะพี่พี่ของอะไรแต่เนี่ยลูกเชี่ยเดียวตอบไอ้ยาที่มาคุยพี่จังเนาะเชี่ยเดียวจะพูดมาเชี่ยเดียวเอ็งเลยเชี่ยเดียวนู้นตรงตอบพี่โอ้โหกูอาไม่ดีดียาวน่ารักป่ะกูอ่ะดียาวจนเลยเทมันไม่ท้าวอ่ะกูท้ากูเทมันไม่ท้าวเสียดองไม่ยอมอะไรอยู่พี่ด้วยเจ้ามาอีทอบันมูสรကျွန်တော်ကဝမ်းသာတာဟဲ့တော့ကြားအဲ့လိုပါတော့လည်းရှိတာတော့တယ်ဟုတ်ကဲ့ဟုတ်ကဲ့နော်ဒါလေးကစဖြစ်တယ်သူ့ကိုလှန့်ဖို့စစ်ဒါကြီးအခု၄ရက်၅ရက်မှာကျွန်တော်တို့ကတော့ဒီနေမှာဖြောပြေးတစ်ခုရှိတယ်အဲ့ဒါလေးကတော့ဒါကြီးဖြေလိုက်တယ်မှာမဟုတ်တော့၅ရက်ဒီဆေးရုံတက်ရမယ်ကျွန်တော်ရက်ရွှေ့လိုက်သူ့ပြောလိုက်ကျွန်တော်လည်းစပေးဆေးရုံတက်မှာဆိုတော့အဲ့ဒီနေကိုပြောလိုက်တော့ရက်ရွှေ့ဟိုပေါ့နော်ဆရာဦးကျန်တို့လည်းတိုင်မယ်ကျွန်တော်ရက်ရွှေ့လိုက်မယ်ဘာဖြစ်ရင်လဲကိုကြီးတောင်းလို့ကျွန်တော်ဖြတ်တဲ့ရင်လည်းဖြတ်မယ်လို့ဖေးကြီးကိုရန်ကုန်မှာထားခဲ့ပြီကျွန်တော်တို့ကလည်းဟိုကနေထွက်ဖို့ကလည်းနည်းနည်းစိတ်မချဘူးပေါ့အဲ့ဒါစိတ်မချဘူးပေါ့သူတို့ကလည်းအဲ့လိုပေါ့လေပြောလိုက်တယ်က तू ကအဲကိုကတော့ तू ဟိုဘက်မှာအာမတခံထားခဲ့ကျွန်တော်တကယ်ကြုံဘူးတယ်ကျွန်တော်တို့ကအခုပြောလို့လုံးလုံးနေကြတာမဟုတ်ဘူးရအဲ့ဒါလေးလဲကြုံလို့ပြောပြရစီနော်ပြောလို့လုံးနေကြတာမဟုတ်ဘူးကျွန်တော်တို့ကျွန်တော်အမေတည်သွားတော့ကျွန်တော်ဇက်ကူမမကန်နေရတယ်ပေးတဲ့ကိုရည်စရာတွေပြောနေရတယ်အမေအလောင်းကိုတော့မမိလိုက်ဘူးမြေပြုတ်သွားလဲမမိလိုက်ဘူးမြင်းကိုမမြင်ဘူးလိုက်တော့တာအမေကိုကျွန်တော်လာတော့ငုတ်တုတ်ထိုင်နေတာအဖေသေးတော့လည်းကျွန်တော်ဇက်ခုပေါ်မှာပဲကျွန်တော်ကခုပြီးဒီလိုပဲပေးတဲ့ရည်အောင်မောလုတ်ပေးနေရတယ်ပြောအောင်ရှင်လုတ်ပေးနေရတယ်နောက်ကျွန်တော်ရဲ့ကိုသေးတော့လည်းဒီတိုင်းပဲအမသေးတော့လည်းဒီတိုင်းပဲကျွန်တော်တို့ဆရာသေးသွားတော့လည်းဒီလိုပဲဇက်ခုတွေမှာကနေနေသူလုတ်ပေါက်ခိုင်းပဲကျွန်တော်ကျေးဇူးရှင်ဆိုင်းဆရာရွာသားကြီးတပါတော့မှတူတူတိပီကခုန်နေရတယ်။ဘယ်အောင်ဆိုဝင်သွားပြီအထဲလိုက်ကြရောအဆိုင်ပေါက်တာ။တေးတာပဲ။အဲ့ဒါကျွန်တော်အပေါ်မှာပွဲမိုးလင်းအောင်ပျော်ပျော်ရွှင်ရွှင်ဆက်ကနေကြရတာပဲ။အဲ့တော့တချို့နားမလည်သူတွေကပြောနေကြတာလား။နော်ဆိုတော့ပို့ဘူးကျွန်တော်တို့မှာစားခွင့်နေရေးချမ်းမာရေးနော်။အဓိကတော့ကျွန်တော်တို့ကဒီချိန်မှာအဖေဟိုပါစိတ်ထဲမှာလည်းဘာမှတခါကြီးကဟိုလူကြီးသူကလည်းခံစားလွယ်တာပေါ့ကျွန်တော်လည်းတစ်ခါကြီးကတိတယ်ပျော်လို့ရတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်တို့မှာအခုလက်ရှိစာဝတ်နေရေးအတွက်ကကျွန်တော်တို့ရဲ့ဝမ်းစာအတွက်ကဒီလိုဆိုရှယ်မီဒီယာမှာရောဒီလိုမျိုးအလုပ်လုပ်နေမှာကိုကျွန်တော်တို့ရဲ့စာဝတ်နေရေးကလည်းအဆင်ပြေမှာဘူးကျွန်တော်လူတယောက်ကလမ်းပြီးတယ်ဘိုးဆက်ကတော်တော်ချမ်းသာလားတသေးလားအိမ်တော်ငားနေရတာအိမ်ကခုတည်းငားနေရတယ်အိမ်ငားနေရတယ်မချမ်းသာပါဘူးဒါပေမဲ့သူ့ရဲ့နောက်ကတည်ပြီးတော့သူရှိနေမိသားစုပန်ပိုးပြီးတော့ထောက်ပံ့ပြီးသူကဒီအလုပ်ကလေးစလုပ်တော့ခုကျွန်တော်လက်တန်းနေပြန်ဝင်ဝင်ပြီးပါတာပဲဟုတ်ကဲ့ကျွန်တော်လက်ကျွန်တော်တို့မှလည်းအဲ့လိုပဲလေကျွန်တော်နောက်မှ15ရောက်တွဲရှိတယ်လုတ်ကန်ကျွေးဝင်စားတော့နေရတာလေဟုတ်လားအဲ့တော့ကျွန်တော်တို့လည်းဘဝကိုရုန်းကန်ပြီးဒီလိုပဲဘဝသူအိမ်ရောက်လာကျွန်တော်ဘဝသူကိုကျွန်တော်ရှိကသားတာအခုကြီးတောင်းနေအဲ့တော့ကိုရှိရတဲ့ဖဲ့ပေးလိုက်ရတာပဲမျက်နှာတော့မကောင်းဘူးဒါပြီးတော့ငွေလေး3000တော့အဲ့လိုခဏချီးပါလေမချီးနဲ့ကျွန်တော်အုံဆုံးတော့ကျွန်တော်ရောက်အောင်ပေးလို့ရတယ်ပေးမယ်နော်ပျော်ပျော်ရွှင်ရွှင်ပေးလိုက်တယ်အဲ့ဒါမျိုးလေးပေးပြီးဝင်သွားတယ်နော်တနေ့ဆိုရင်ကျွန်တော်အိမ်ရှိရနေပြီဆက်တော့ဟိုမျက်နှာတင်မလို့လုံနေလို့ရှိတယ်မိမတယောက်ကဆင်းဆင်းရဲပုံနာမဟုတ်ဘူးဒါပေမဲ့လက်ကုပ်လေးချီးပြီးတော့ဖေးရဲတဲ့ဆံပိုးလေးပေးပါလေအဲ့လိုတော့သူကြည့်စိတ်မကောင်းဘူးကျွန်တော်မျက်နှာဟိုခွက်ကလေးချပြီးတော့အိတ်ထဲဆိုင်တော့ငွေနှထောင်တွေ့တယ်ကျွန်တော်ငွေဆုံးလိတ်ပြီးတော့တမီးတော့ပြစ်ချပေးတယ်ပြစ်တဲ့နှစ်ထောင်ကတကယ်ကျွန်တော်ပထမတက်ပါပဲလက်ယူတက်လေဟာတခါတည်းလွင့်ကြတော့အဲ့ဒါအဲ့ဒါပါလိုက်ခေါက်ပြီးတော့လေပြေးတာတမ်းပြီးတော့မှစားဖို့ဘယ်သူတွေစောင့်နေကြတယ်မသိဘူးပါသေးလားတားသမီးတွေလားမသိကျွန်တော်ပီတိဖြစ်ပြီးကြံခဲ့တယ်ဩသူဆံပိုးလေးရသွားပြီဝင်သွားအဲ့လိုပဲကျွန်တော်တို့ဘဝတွေကလေကျွန်တော်တို့ကကျွန်တော်တက်နေကြအကုန်လုံးနော်ဟိုဖြန့်ဝေပြီးကုသိုလ်ယူရပါတယ်နောက်ပြီးတော့ကုစားဝတ်နေလေရှာရပါတယ်အခုကျမ်းမာကြီးကအခုဝုန်းဆိုကျွန်တော်မေးလိုက်တော့တရားလောက်တော့တိတ်တရားလောက်ရှာထားပါဆိုကျွန်တော်ဒီနှလုံးထဲဖို့ပထမဦးဆုံးတစ်ခါကျွန်တော်ထေးုံကြီးပါကြုံဘူးတယ်ကျွန်တော်ချင်းတစ်ချောင်းကို35တိတ်တယ်အထင်ကြီးတယ်ဦးမိုးကြီးကိုတတ်နိုင်ပါတယ်တဲ့အဲ့ဒါကြီးလုပ်လိုက်ပါတယ်လက်ရှင်လုပ်လိုက်ကျွန်တော်လုပ်မယ်လို့စိတ်ကူးတယ်ကျွန်တော်အဲ့ဒီမှာဖဲ35တိတ်ကျွန်တော်ရှိမှာသူကအထင်ကြီးနေတာပြန်ချောင်းထဲမှာလည်းမလို့ကျွန်တော်အဲ့တချောင်းကို35တိတ်ဆိုတော့ကျွန်တော်မရှိဘူး
မရှိတော့ဘာလို့မှမသိဘူးအဲ့ဒါနဲ့ဘေးကဆံမတယောက်ကမှုတိကတည်းပြောလဲပြောတဲ့အတိုင်းပဲနည်းနည်းပါးပြောပြပါတဲ့ရှင်းဖို့တဲ့ဈေးစီပဲရှင်းပြပါကျွန်မတက်တောင်လုပ်ပြပါဆိုပြောလေတဲ့ဒီတိုင်းကြီးမင်းဒီမှာလာဆိုတော့ဩအဲ့လိုပြောလို့ရသလားလို့ဆိုပြီးတော့ဆံမကြီးရဲ့ကျွန်တော်ဈေးလေးရှင်းပြပါမတက်နိုင်လို့ပါဆိုတော့ဆံမကြီးကစိတ်ချိုးပြီဘောပင်ကြီးကလှုပ်ပြပြီးတော့ကျွန်မကိုဈေးစီကျွန်မစိတ်ချိုးရတယ်ဟာနော်ကျွန်မကျွန်တော်ဘာမှရတာမဟုတ်ဘူးလေဒါကကုမ္ပဏီကဒီပစ္စည်းကပေးတာကျွန်တော်တို့ကလူဆိုင်လို့လကားလို့ပေးတာဆိုကျွန်တော်အဲ့ချိန်မှာကြီးမသွားရတော့ကြောက်ပြီးတော့လေအဲ့ရကြောက်ပြီးမသွားပြတာမထဲပြဖဲနေဘူး10နှစ်ကျော်ကြာပြီဟိုဗမာဈေးလေးတောက်လိုက်ဟိုဈေးလေးတောက်လိုက်ဒီဈေးလေးတောက်လိုက်အဲ့ဒီလိုတည်လာခဲ့တာအခုကြာတော့တခါဘုံသူထားပေါ်လာပြီဟိုတတိယဟာတခါတော့အောင်ပြီးမခံစားနိုင်မဟုတ်ကြတော့ဟိုက်အဲ့ဒါနဲ့ကမ္ဘာကနေအချိန်သွားပြီးတော့ကျွန်တော်ချီးကျူးကုတင်ဆရာဝန်ကြီးကစာရေးပြီးတော့သူတို့တိုက်တဲ့ဆရာရှင်ကြီးသွားတာပဲဟိုလက်ကြောင်ဆရာဝန်ကြီးကစမ်းတက်ပြီးတော့သူ့ဖြေပြီးမှထွက်ပြီးတော့ခွဲစေရအောင်ခွဲစေပါရမယ်